Hello, Minglawa. Channel channel ni kan ni pial le cuci barai. Di ni video maro, lengan ni pangsit ni laga pih buah gede. Eka ina kongso Usma binani go. Amerika tu tapai winwe, belo tuk ten seni kelasula go ten se pido maba. Di video ni luar juga cakaroh, lengan ni tu butuh ni ni juga barai. Di pih seni tu dia luar TV da pih maba. Tapi me, mati tu dia lengan cote juga bi ten se pido maba. Era solo intro le pi video le sa lai jao. Longan ne 57 ne jo ge 2017 khu ne milat ye ne ma American naingan ye tamra impure ga ni tamra virus Obama ha naingan bai tadin thana ga ni dai yai bin mai khon khu go thop yan khe ba le. Tonight I can report to the American people and to the world the United States has conducted an operation that killed Osama bin Laden, the leader of Al-Qaeda. ဒီတဲ့ရင်ဟာကမ္ဘာ့စာမျက်နှာအထက်မှာအလောက်ကဆုံးသတင်းတစ်ခုဖြစ်ခဲ့ပြီးတော့နိုင်ငံတကာရဲ့အာရုံစူးစမ်းမှုအခံရဆုံးသတင်းတစ်ခုဖြစ်ခဲ့ပါတယ်။ဒီသတင်းကတော့အမေရိကန်ရဲ့အထူးတပ်ဖွဲ့တစ်ခုဟာပါကစ္စတန်နိုင်ငံအတွက်မှာခိုးအောင်းနေတဲ့အဲကိုင်းဒါကောင်ဆောင်ဥစမာဘင်လာဒီကိုတုတ်တင်ရှင်းလင်းနိုင်ခဲ့ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒီဗီဒီယိုလေးမှာတ
ောင်ဆောင်ရွက်ခဲ့တဲ့စာရာတွေကိုဘူတူတာအနေနဲ့တင်ဆက်သွားမှာပါပရမဆိုးအနေဖြင့်ဥစမာဘင်လာဒင်ရဲ့အကြောင်းကိုအနေနဲ့ပြောပြခြင်းပါတယ်ဥစမာဘင်လာဒင်ကို1958ခုနှစ်ဆော်ဒီအာရေဗျာနိုင်ငံရီဟတ်မြို့မှာမွေးဖွားခဲ့ပြီးတော့ဆော်ဒီအာရေဗျာဆောက်လုပ်ရေးလုပ်ငန်းရှင်တတိကြီးတူဦးရဲ့သားဖြစ်ပါတယ်ဘင်လာဒင်ဟာအရက်6ပြည်9လက်မှာကိုလေးချင်း160ခန့်ရှိပြီးတော့စကားပြောနူးညံ့သင်ငွေသူဖြစ်ပါတယ်ဘင်လာဒင်ဟာဇနီးတဲ့5ဦးရှိပြီးတော့သားသမီးပေါင်း26ယောက်ထွန်းကားခဲ့ပါတယ်1996နောက်ပိုင်းမှာတော့အဲကိုင်းသားရဲ့ခေါင်းဆောင်ဦးဖြစ်လာခဲ့ပြီးတော့အာဖဂန်နစ္စတန်စစ်ပွဲတွေအနောက်မြောက်ပါကစ္စတန်စစ်ပွဲတွေကိုဦးဆောင်ဖန်တီးခဲ့ပါတယ်2008ခုနှစ်ဇန်နဝါရီလ14ရက်နေ့မှာအူစမာဘင်လာဒင်ပေးပို့လိုက်တဲ့22မိနစ်ကြာအတန်သွင်းတိုက်ခွေတွေဟာအာရဗ်နိုင်ငံတွေမှာအစိုးရဌာနကိုရောက်ရှိခဲ့ပြီးတော့အခွေထဲမှာဘင်လာဒင်ဟာအာရဗ်နိုင်ငံတွေအားလုံးစီးလုံးညီညွတ်စွာဖြင့်အစ္စရေးနိုင်ငံကိုမြင့်မြတ်သောဘာသာရေးစစ်ပွဲကြီးတရားဆင်နွှဲကြဖို့တိုက်တွန်းခဲ့ပါတယ်။အဲကိုင်းနာကောင်းဆောင်ရဲ့အာရဗ်တွေအပေါ်သွေးထိုးမြှောက်ပင်မှုကအစ္စရေးရဲ့ဂါဇာရေခင်းဟာဘာသာရေးစစ်ပွဲအတွင်းကိုပြူပြောင်းသွားမှာကိုကမ္ဘာနိုင်ငံအသီးသီးရဲ့ငင်းချမ်းရေးကိုလိုလားတဲ့အစိုးရတွေကစိုးရိမ်ခဲ့ကြပါတယ်။ဒီနေရာမှာရေခင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်ကိုတော့မပြောတော့ပါဘူး။နောက်ဗီဒီယိုတွေမှာတော့အသေးစိတ်ကိုဆက်လက်တင်ဆက်ပေးပါမယ်။အူစမာဘင်လာဒင်ဟာအာရဗ်နိုင်ငံရဲ့သူရဲကောင်းဦးတို့တတ်မှတ်ခံခဲ့ရပေမဲ့အနောက်နိုင်ငံတွေအထူးသဖြင့်အမေရိကန်နိုင်ငံရဲ့အဓိကရန်သူတော်ကြီးဖြစ်ခဲ့ပါတယ်။အမေရိကန်နိုင်ငံရဲ့အဓိကရန်သူကြီးတယောက်ဖြစ်ရတဲ့အကြောင်းရင်းတစ်ခုကိုပြောပြခြင်းပါတယ်။ဒီဖြစ်ပျက်ဟာ2001ခုနှစ်စက်တင်ဘာ17ရက်နေ့မှာဖြစ်ပွားခဲ့ပြီးတော့တမန်ဝင်ဖြစ်စဉ်တစ်ခုဖြစ်ခဲ့ပါတယ်။ဒီနေ့ရဲ့မနက်ခင်းဘက်မှာအစ္စလာမ်စစ်သွေးကြ19ဦးပါဝင်တဲ့အဲကိုင်းဒါအဖွဲ့ဟာလင်းရင်လေးစီးကိုပြန်ပြီးဆွဲခဲ့ပြီးတော့အမေရိကန်ပြည်ထောင်စုရဲ့နေရာအချုပ်ကိုပြင်မှတ်ထားကအေကန်တိုက်ခိုက်မှုကိုပြုလုပ်ခဲ့ကြပါတယ်။လေရင်နစီးကတော့အမေရိကန်နိုင်ငံရဲ့နာမည်ကျော်နယူးယောက်မြို့ကကမ္ဘာ့ကုန်သွယ်ရေးဗဟိုဌာနအမှားညီနောင်မျှော်စင်ကြီးကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့တတိယမြောက်လေရင်ကတော့ဝါရှင်တန် DC ကပင်တဂွန်စစ်ဌာနချုပ်ကိုဦးတည်တိုက်ခိုက်ခဲ့ပါတယ်။နောက်ဆုံးတစ်စီးကတော့ဗန်ဘေးဗီနီးယားပြည်နယ်ရှမ်ဗီမြို့ရဲ့ကွင်းပြင်တစ်ခုမှာပြတ်ကျခဲ့ပါတယ်။ထိုစက်တင်ဘာ1ရက်နေ့မနက်၈နာရီမှာတော့အမေရိကန်လေကြောင်းလိုင်းပိုင်ဘိုးဝင်767လီဟာထိုဆောက်ဦးကြီးကိုဒဲတို့ဝင်တိုက်ခဲ့ပါလေအထက်ပေါင်း100ကျော်တဲ့ထိုဆောက်ဦးရဲ့အထက်80လောက်မှာပေါက်ကွဲမှုပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ပြီးတော့လူပေါင်း3000ကျော်အသက်ဆုံးရှုံးခဲ့ကြပါလေနောက်18မိနစ်အကြာမှာတော့နောက်ထပ်လီရင်တစ်စီးဟာအထက်60မြောက်ကိုထပ်မံဝင်တိုက်ခဲ့ပါလေထိုဖြစ်ပျက်ကိုအအောင်းနေချိန်မှာပဲနောက်ထပ်အမေရိကန်လေကြောင်းလိုင်းပိုင်လီရင်မှတ် 77 ဟာပင်ကောစစ်တပ်နာကျော်ရဲ့အနောက်ဘက်ခြမ်းကို9:45မိနစ်မှာထိုးချဖျက်ဆီးခဲ့ပါတယ်။အမေရိကန်စစ်တပ်နာကျော်ကိုတိုက်ခတ်ခံရပြီး15မိနစ်အကြာမှာပဲကမ္ဘာကုန်သွယ်ရေးအဆောက်အဦကြီးဟာလေယာဉ်စီတွေကြောင့်ဖြစ်ပေါ်ခဲ့တဲ့ပေါက်ကွဲမှုဒဏ်ကိုမခံနိုင်ဘဲပြိုကျဖျက်ဆီးခဲ့ပါတော့တယ်။နောက်ဆက်လာပြီးခွဲမှာတော့နောက်ထပ်အဆောက်အဦတစ်ခုလည်းခန့်မှန်ပြိုကျဖျက်ဆီးခဲ့ပါတယ်။နောက်လေယာဉ်တစ်စီးဟာခီးတဲ့တွေရဲ့ရုံးရင်းဆန်ခန့်နဲ့ကာကွယ်မှုတွေကြောင့်10:10မိနစ်မှာထိုးချဖျက်ဆီးခဲ့ပြီးတော့ခီးတဲ့ပေါင်း44ဦးစလုံးသက်ဆုံးရှုံးခဲ့ပါတယ်။နောက်ပိုင်းမှာထိုအကြမ်းဖက်မှုတွေအလုံးရဲ့ကြိုးကင်သူကတော့အဲကိုင်းနာခေါင်းဆောင်အူစမာဘင်လာဒင်ဖြစ်ကြောင်းကိုသိရှိခဲ့ပြီးတော့အမေရိကန်တွေဟာ
မြေလံရှာဖွေမှုကိုစတင်ပါတော့တယ်။ဒါကြောင့်အမေရိကန်ဥဆောင်တဲ့အပြည်ပြည်ဆိုင်ရာတပ်ဖွဲ့တွေဟာအိုစမာ ဘင်လာဒင်ရဲ့အာဖဂန်နစ္စတန်ခြေစိုက်တာလီဘန်တွေကိုအော်တိုဘာလ9ရက်နေ့မှာစတင်ပြီးတော့ထိုးစစ်ဆင်ခဲ့ကြပါလေ။အမေရိကန်တွေဟာတာလီဘန်တွေကိုအောင်မြင်စွာထိုးစစ်ဆင်နိုင်ခဲ့ပေမဲ့အိုစမာ ဘင်လာဒင်ကိုတော့မရှင်းလင်းနိုင်ခဲ့ပါဘူး။အဲ့ဒီအချိန်ကစပြီးတော့အိုစမာ ဘင်လာဒင်ဟာပျောက်ချင်းမလားပျောက်ဆုံးခဲ့ပြီးတော့အမေရိကန်တွေအနေနဲ့လည်းခြေရခံမှုကိုစတင်ပါတော့တယ်။အဲ့ဒီအချိန်မှာအိုစမာ ဘင်လာဒင်ကိုကမ္ဘာပေါ်မှာအလိုချင်ဆုံးအကြမ်းဖက်ခေါင်းဆောင်တစ်ဦးဖြစ်ခဲ့ပြီးတော့အမေရိကန်ဆိုရဟာဒေါ်လာ25တန်းနဲ့ဟန်ဝမ်းထုတ်ခဲ့ပြီးတော့ကမ္ဘာစံချိန်ပြင်ခဲ့ပါတယ်။အမေရိကန်ဆိုရဟာအိုစမာ ဘင်လာဒင်ကိုဖမ်းဆီးရှာဖွေဖို့အတွက်အချိန်10နှစ်ကျော်ကြာမြင့်ခဲ့ပါတယ်။အိုစမာ ဘင်လာဒင်ဟာဉာဏ်ရည်ထက်မြက်သူဖြစ်ပြီးတော့သူ့ရဲ့မျက်နှာကိုဘယ်တော့မှလူမြင်မခံတဲ့အတွက်အမေရိကန်ဆိုရအနေနဲ့သူ့ကိုရှာဖွေဖို့အတွက်ခက်ကြိုးပမ်းခဲ့ရပါတယ်။အိုစမာ ဘင်လာဒင်ဟာပါကင်စတန်တနေရာမှာခိုအောင်းနေခဲ့ပြီးတော့အဲကိုင်းသားအဖွဲ့ကိုဆက်လက်ကောက်ကဲနေခဲ့ပါတယ်။ဘင်လာဒင်ဟာစိတ်ချရတဲ့စက်သားနဲ့ပါလှုပ်လှုပ်ခဲ့ပြီးတော့ပိတ်ရစွာနေထိုင်ခဲ့ပါတယ်။အမေရိကန်ဆိုရရဲ့ CIA ဟာထိုစက်သားလုပ်သူကိုရိတ်မိခဲ့ပြီးတော့တောက်လျှောက်ခြေရာခံပါတော့တယ်။ CIA ဟာထိုစက်သားကိုနောက်ရောက်ခံလိုက်ရင်2000ခုနှစ်မှာထိုစက်သားဟာအဘူဘာမက်အယ်ကူဝေဒီဖြစ်ကြောင်းကိုသိရှိခဲ့ပါတယ်။2009ခုနှစ်ရောက်မှာတော့အယ်ကူဝေဒီကိုပါကင်စတန်ရဲ့ဘူရာဘက်မြို့မှာရှိကြောင်းကိုခြေရာခံမိခဲ့ပါတယ်။CIA ဟာသူ့ရဲ့လှုပ်ရှားမှုတွေကိုတောက်လျှောက်စောင့်ကြည့်ရင်အကူအေဒီဟာအခိုင်အမာတည်ဆောက်ထားတဲ့ခြံဝင်းတစ်ခုကိုပုံမှန်သွာလာလေးရှိအောင် CIA ကသတိထားမိခဲ့ပါတယ်။ CIA ဟာဂျူလူတပ်ပုံတွေထောင်လန်းရေးသတင်းတွေကိုသုံးသပ်စစ်ပြီးတော့အိမ်ထဲမှာတစုံတစ်ယောက်ရှိကြောင်းကိုကောက်ချက်ချခဲ့ပါတယ်။ CIA အနေဖြင့်အိုစမာ ဘင်လာဒင်ဟူတရားရာဂိုင်းတို့အတိမပြုနိုင်ခဲ့ပေမဲ့အချက်လက်တွေရဖြစ်နိုင်ခြေအရှိဆုံးကိုမှန်းဆကအမေရိကန်အစိုးရထံတင်ပြခဲ့ပါတယ်။ထို့စဉ်ကအမေရိကန်သမ္မတတာဝန်ယူခဲ့ရှိတဲ့ဘာရက်အိုဘားမားဟာခက်ခဲတဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်ခဲ့ပြီးတော့မင်းရှင်တစ်ခုကိုစတင်ဖို့တဲ့ခွင့်ပြုခဲ့ပါတော့တယ်။ထိုစစ်စင်ရင်ကိုပူတဲခွင့်ပြုလက်မှတ်ထိုးခဲ့တဲ့ဗိုလ်ချုပ်ကြီးမစ်ခ်မူလန်ဟာလည်းထိုစစ်စင်ရင်ဟာ55ရာခိုင်နှုန်းသာရှိကြောင်းကိုထောက်ပြခဲ့ပါတယ်။ဒါ့ပြင်အမေရိကန်ဆိုရဟာထိုစစ်စင်ရင်ကိုစတင်ဖို့တဲ့ကြိုတင်စီစဉ်ပြီးတော့ plan တွေစတင်ဆွဲခဲ့ပါတော့တယ်။အမေရိကန်အထူးတပ်ဖွဲ့ဝင်တွေဟာထိုစစ်စင်ရင်အတွက်ကြိုတင်ထောင်လန်းတာတွေဂျိုးရုထောင်လန်းမှုတွေပုံစံတူအဆောက်အဦတစ်ခုဖန်တီးပြီးတော့လေ့ကျင့်မှုပြုလုပ်တာတွေစတဲ့ဒေသအစီအစဉ်တွေကိုစတင်ပြုလုပ်ပါတော့တယ်။ခုနောက်အမေရိကန်အစိုးရဟာ2017ခုနှစ်မေလပြည့်နေ့မှာစစ်စင်ရေးကိုစတင်ပြုလုပ်ခဲ့ပါတော့တယ်။စစ်စင်ရေးအမည်ကို Neptun Spear လို့အမည်ပေးခဲ့ပြီးတော့အမေရိကန်အထူးတပ်ဖွဲ့ဝင်ရဲ့လက်ရေးစင်24ယောက်နဲ့ဖွဲ့စည်းထားတဲ့ Sea Deep Six ဟာအမေရိကန်အထူးတပ်ဖွဲ့ဝင်3 Stand Black Hawk ရဟန်းနဲ့စီနဲ့အမေရိကန်တွေအခြေစိုက်ထားတဲ့အာဖဂန်နစ္စတန်ဂျာကာလာဘက်ကနေပါကင်စတန်နယ်စပ်ကိုကျော်ဖြတ်ပြီးတော့ပြင်းမှတ်တီနေရာရှိတဲ့အဘူရာဘက်ကိုခြေတက်လာခဲ့ပါတော့တယ်။စစ်စင်ရေးလှုပ်ဆောင်မှုကိုညပေါင်ဆုံးချိန်ကိုရွေးချယ်ခဲ့ပြီးတော့မနက်3နာရီခွဲချိန်မှာတော့ပြင်းမှတ်ရဲ့အဆောက်အဦပေါ်ကိုရဟန်းရောက်ရှိခဲ့ပြီးတပ်ဖွဲ့ဝင်တွေဟာအဆောက်အဦတွင်းကိုဝင်ရောက်စီးနင်းမှုကိုစတင်ပါတော့တယ်။ထိုခြံဝင်းဟာ18ပေမြင့်တဲ့နိုင်ရန်တွေနဲ့ကာယံထားပြီးတော့ထိပ်ဖြားမှလည်းတန်ဆူးကျိုးလိပ်တွေကိုအပြည့်ကာယံထားပါသေးတယ်။အတွင်းပိုင်းကိုမမြင်ရအောင်လှုပ်ထားပြီးတကယ့်ကိုစနစ်ကျတဲ့အဆောက်အဦဖြစ်ခဲ့ပါတယ်။အထူးတပ်ဖွဲ့ဝင်တွေဟာညာကြီးကြိယာတွေအထူးဆက်သွယ်ရေးကြိယာတွေနဲ့အဆောက်အဦတွေကိုစတင်ဖောက်ဝင်လာတော့တယ်။ထိုစစ်စင်ရင်တစ်ခုလုံးကိုအမေရိကန်ရဲ့သမ္မတအင်ဂျင်နီယာကနေတိုက်ရိုက်ကြည့်ရှုကော့ကဲခဲ့ပြီးတော့ထိုအမေရိကန်သမ္မတအိုဘားမားနဲ့ဝန်ကြီးချုပ်ဟီလာရီကလင်တန်တို့ရဲ့ကြည့်ရှုနေတဲ့ဓာတ်ပုံပေါ်ထွက်လာခဲ့ပြီးတမိုင်းဝင်မှတ်တမ်းဓာတ်ပုံတွေဖြစ်ခဲ့ပါတယ်။အထူးတပ်ဖွဲ့ဝင်တွေဟာအိမ်ထဲကိုဝင်ရောက်စီးနင်းခဲ့ပြီးတော့တခန်းဝင်တခန်းထွက်ဘင်လာဒင်ကိုရှာဖွေပါတော့တယ်။တဖွဲ့ကရှာဖွေနေစဉ်တဖွဲ့ကအိမ်မှာတွေ့ရှိခဲ့တဲ့ကလေးနဲ့အမျိုးသမီးတချို့ကိုဘေးလွတ်ရာသို့ပေါ်ဆောင်စေခဲ့ပြီးတော့ထိန်းသိမ်းထားခဲ့ပါတယ်။နောက်ဆုံးမှာတော့ဘင်လာဒင်ကိုတတိယထပ်မှာတွေ့ရှိခဲ့ပြီးတော့ပြန်လည်ခုခံမှုကြောင့်ဘယ်ဘက်မျက်လုံးရဲ့အပေါ်ဘက်ခေါင်းကိုတနက်ဖြစ်ပြစ်ခတ်တုပ်တင်ရှင်းလင်းနိုင်ခဲ့ပါတယ်။စစ်စင်ရင်ပြုလုပ်နေစဉ်အိုစမာ ဘင်လာဒင်အပေါ်ဝင်နောက်ထပ်3ဦးကိုလည်းပြန်လည်ခုခံမှုကြောင့်တုပ်တင်ရှင်းလင်းခဲ့ကြောင်းကိုအမေရိကန်ဆိုရကနောက်ပိုင်းမှာထုတ်ဖော်ကြေညာခဲ့ပါတယ်။ထို့နောက်အဖွဲ့ခေါင်းဆောင်ဟာအမေရိကန်သမ္မတတင်ပြခဲ့ပြီးတော့ဘင်လာဒင်ရဲ့ဓာတ်ပုံတွေကိုအိမ်နဲ့ထုတ်ကာတယ်ဆောင်လာခဲ့ပါတယ်။ထို့စစ်စင်ရင်မှာရဟန်းရဲ့တစည်းသာပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးတော့နောက်ရဟန်းရဲ့တစည်းကတော့ရန်သူရဲ့တုတ်ပြန်မှုကြောင့်ပျက်စီးခဲ့ရပြီးနောက်ဆုံးမှာတော့အထူးတပ်ဖွဲ့ဝင်တွေဟာထိုရဟန်းကိုကိုယ်တိုင်ဖျက်ဆီးပြီးတော့ထားခဲ့လိုက်ပါတော့တယ်။အထူးတပ်ဖွဲ့ဝင်တွေဟာ DNA စစ်ဆေးချက်နဲ့အတူဘင်လာဒင်ဟုတ်မဟုတ်ကိုအတည်ပြုခဲ့ပြီးတော့သမ္မတအိုဘားမားရဲ့အမိန့်နဲ့လင်းတင်တင်ပေါ်ခါဗီဆန်နဲ့တယ်ဆောင်က
24 နာရီတွင်ပင်လယ်ထဲမှပျော်ခဲ့ကြပါတယ်။ဒါကြောင့်ပဲအမေရိကန်တို့ရဲ့အဓိကရန်သူကြီးတစ်ယောက်ဟာမြောက်အာရေဗျားပင်လယ်ထဲမှထာရအိတ်ဆက်သွားခဲ့ပါတော့တယ်။အထူးတပ်ဖွဲ့ဝင်ကြီးအိုစမာဘင်လာဒင်ကိုတုတ်ပင်ရှင်းလင်းခဲ့တဲ့တပ်နက်ကတော့အားလုံးသိတဲ့ M41 စစ်တပ်နက်ပဲဖြစ်ပါတယ်။နောက်တစ်ရက်မှတော့အမေရိကန်သမ္မတဘားရက်အိုဘားမားဟာအမေရိကန်ထူးတပ်ဖွဲ့ဝင်ကြီးဟာအိုစမာဘင်လာဒင်ကိုတုတ်ပင်ရှင်းလင်းနိုင်ခဲ့ပြီးကြောင်းတရားဝင်ကြေညာခဲ့ပါတော့တယ်။ဟုတ်ကဲ့ပါ။အခုတင်ဆက်ပြောပြသွားတာကတော့လွန်ခဲ့တဲ့နှစ်ပေါင်း17နှစ်လောက်ကဖြစ်ပွားခဲ့တဲ့အဲကိုင်းကားကောင်းဆောင်အိုစမာဘင်လာဒင်ကိုအမေရိကန်အထူးတပ်ဖွဲ့ဝင်တွေဘယ်လိုတုတ်တင်ရှင်းလင်းခဲ့လဲဆိုတာကိုလူငယ်အချို့အတွက်ရည်ရွယ်ပြီးတော့ဘူးတုဒ္ဒအနေနဲ့တင်ဆက်ပေးသွားတာဖြစ်ပါတယ်။ချစ်ရှုပေးတဲ့မိတ်ဆွေအားလုံးတာယာချမ်းမြေ့တဲ့နေ့ဒီပိုင်ဆိုင်နိုင်ကြပါစေကြ။